မင်္ဂလာပါရှင်ဒီဇင်ဘာလနောက်ဆုံးပတ်အတွက်သိစရာကြည့်စရာ RFA Here and Now ရုပ်သံအစီအစဉ်ကိုစပြီးထုတ်လွှင့်နေပါပြီဒီတစ်ပတ်အစီအစဉ်မှာရန်ကုန်မှာတဖြည်းဖြည်းရှားပါးလာတဲ့တံပန်တိဆောက်တဲ့အလုပ်ရုံတွေအကြောင်းကိုထုတ်လွှင့်သွားဖို့ရှိပါတယ်ဒီအကြောင်းနဲ့အတူကလေးမျိုးကချင်းရိုးရာကြောက်စာထွင်းလုပ်ငန်းအကြောင်းနဲ့ငတ်မမှုနဲ့ဒုစရိုက်မှုတွေကြောင့်နယ်မြေသစ်ရှာကြတဲ့ရိုဟင်ဂျာဒုက္ခသည်တွေအကြောင်းကိုတင်ပြသွားမှာပါအဲ့နောက်မှာတော့ကယန်းလဝိမဲ့ဗရိုနီကာရဲ့ဘဝဖြတ်သန်းမှုနဲ့စစ်ကောင်စီတပ်တွေကိုတော်လှန်နေတဲ့ဒရုန်းတပ်ဖွဲ့ဝင်အမျိုးသမီးတဦးအကြောင်းကလေးမျိုးကစိုက်ကယ်ပြင်တဲ့မတန်ဆွမ်းတဦးအကြောင်းစတာတွေကိုလည်းကြည့်ရှုကြရမှာပါရှင်ရန်ကုန်မြစ်ကိုဖြတ်ပြီးတော့သွာလာလုကန်ရသူတွေအတွက်အရေးပါတဲ့တံပန်တွေကိုတိဆောက်ပြုပြင်ပေးတဲ့အလုပ်ရုံတွေတဖြည်းဖြည်းနဲ့နှေးပါလာနေပါတယ်မျိုးဆက်တဲ့လူငယ်တွေကလည်းဒီလုပ်ငန်းကိုစိတ်ဝင်စားတာကြောင့်လက်စင်ကန်လောက်ကင်မဲ့သူတွေရှားပါလာတဲ့အကြောင်းကိုနေရင်ကျော်တင်ပြထားပါတယ်ရှင်။ရန်ကုန်မြစ်ကမ်းနားမှာတံပန်ဒဇင်းကိုရွှေ့နေတဲ့သူတွေကအသက်63နှစ်အရွယ်ဦးငယ်လေးနဲ့သူ့ရဲ့လှုပ်ဖို့ကင်ဘက်တွေပါ။သူတို့ကတံပန်တွေကိုအတိတ်တိဆောက်ကြသလိုအဟောင်းတွေလည်းပြုပြင်ကြပါတယ်။တရားမရှိသေးတဲ့ရန်ကုန်မြစ်ကိုဖြတ်ပြီးသွားလာတဲ့သူတွေအတွက်ဒီတံပန်တွေကနှစ်ပေါင်းများစွာလွန်အရေးပါပါတယ်။အရင်ကတော့လက်ခတ်တံပန်နောက်ပိုင်းမှာဆက်တက်တံပန်ခေတ်ရောက်လာတာပါ။ဒါကြောင့်တင့်နဲ့တိဆောက်ထားတဲ့ဒီတံပန်တွေကိုအသက်ဆောက်လုပ်တာရောပြုပြင်တာပါအရေးပါတယ်လို့ပြောရမှာဖြစ်ပါတယ်။ဦးငယ်လေးတို့မိသားစုကတံပန်တိဆောက်တဲ့အလုပ်ကိုဘိုးဘွားလက်ထက်ကလေးကလုပ်ခဲ့ကြတာပါ။သူကိုယ်တိုင်ဒီအလုပ်လုပ်ခဲ့တာနှစ်ပေါင်း40ကျော်ပြီလို့ပြောပါတယ်။အခုတော့မျိုးဆက်တဲ့လူငယ်တွေကဒီအလုပ်ကိုစိတ်ဝင်စားတော့တဲ့အတွက်လက်ဆင့်ကမ်းမဲ့သူတဖြည်းဖြည်းရှားလာပြီလို့ဦးငယ်လေးကပြောပါတယ်။အဲနောက်ပိုင်းဆိုလက်သမားကြီးရှားမှာ။ဒီတမန်ပညာလက်သမားရှားမှာ။အခုတော့လူငယ်တွေကလည်းပထမလည်းပေးမယ်၊ထမင်းလည်းကျွေးမယ်၊မင်းတို့ပညာလည်းတင်ပေးမယ်ဆိုတာတော့မလာဘူး၊မလုပ်ဘူး။အခုခေတ်လူငယ်။အဘလို့သွားလို့။ဟုတ်ပါ။ဟုတ်ဘူးမင်းတို့ကိုသားသမီးရတာမင်းတို့တက်ဖို့ပြောတာဆက်မှုလက်မှုပညာလေးတက်ထားမင်းတို့လုံထမ်းထားမထားရင်တက်ထားဖို့ပြောတာကွာအဲ့ဒါကိုတို့တော့ပင်မန်းလို့မလုပ်ဘူးဒီပညာတက်ဖို့ဆိုရင်၄နှစ်ကနေ6နှစ်လောက်အထိကြာတတ်တယ်လို့ဆိုပါတယ်ဦးငယ်လေးတို့နေတဲ့ကြီးမနိုင်မြို့နယ်တစ်ဖက်ကအလက်ချောင်းရက်ကွက်မှာအရင်ကတာမန်တီဆောက်တဲ့အလုံယုံ10ယုံထက်မနည်းရှိခဲ့ပါတယ်အခုတော့အလုံယုံ3ယုံလောက်ပဲကျန်တော့တယ်လို့ပြောပါတယ်ကျန်နေသေးတဲ့အလုံယုံတွေထဲမှာဦးငယ်လေးရဲ့အကိုအသက်64နှစ်အရွယ်ဦးတောင်းတင်ရဲ့အလုပ်ရုံလဲပါဝင်ပါတယ်။သူကအရင်းကြီးများပါပြီ။တဟိုတော့ကဟိုတော့2005ဆိုတမစီမ3-4သိန်းလောက်ရှိတယ်။အခုဆိုရင်သိန်း20ကျော်ပါပြီ။25 29 28အဲ့လိုအဲ့လောက်ပေါ့ပါစီးတယ်။တော့ခက်ခက်ပါတမလုံကဒါဆိုရှေးပိုင်းဆိုလိန်ရတာပေါ့။ပြင်းနေကြိုက်တဲ့ဆွဲလိန်ညက်ကိုတန်တွေရိုက်အဲ့လိုလောက်ရတာ။သူပုံစံလေးဖြစ်အောင်လောက်ရတာပေါ့။သူလည်းသူ့လုပ်ငန်းကိုဆက်ပြီးလက်ပတ်နိုင်ဖို့အတွက်မနည်းရုန်းကန်နေရပြီ။မကြခင်မှာတော့သူ့ရဲ့သားနှစ်ယောက်ကိုအမွေပေးပြီးရင်အနားယူတော့မယ်လို့ဦးတောင်းတင်ကပြောပါတယ်။သူ့ရဲ့သားအကြီးဖြစ်တဲ့အသက်30အရွယ်ကိုသိန်းစော်ဝင်းကတော့မိဘအမွေဖြစ်တဲ့အပြင်တာမန်တီဆောက်တဲ့အလုပ်ကိုဝါသနာပါတဲ့အတွက်ပင်ပန်းမိဘဆက်လုပ်မယ်လို့ပြောပါတယ်။တော့လေဒီလိုပဲလုပ်ပါ။ဟောကိုမိဘအလုပ်ဆိုတော့နောက်ပိုင်းလဲကိုကဒီလုတ်ပဲလုံးမယ်လို့နည်းနည်းစိတ်တော့ကူးထားတာပေါ့နော်ဟိုပေမန်းလဲဒီလုတ်ပဲကိုကဝါသနာပါတယ်တိတ်ပြောမယ်ဆိုတော့အဲ့လိုမျိုးလေးကိုရှိသမန်ဒဇင်းဖြစ်ဖို့ဆိုရင်ဒီဆော်ရီးပိုင်းကနေဆေးတုပ်ရေချတဲ့အထိအဆင့်6ဆင့်လောက်လိုရပါတယ်ဒဇင်းကိုလုတ်သားပေါ်မူတည်ပြီး18ရက်ကနေတလားအထိကြာတတ်ပါတယ်ထုတ်လုပ်တဲ့သူတွေကဒဇင်းကိုလက်ခအနေနဲ့ကြက်6သိန်းကနေ9သိန်းအထိပဲရတယ်လို့ပြောပါတယ်တမန်ဒဇင်းရဲ့ခိုင်ခံ့မှုကတော့အစ်စ်ဆိုရင်ထိမ့်သိမ်းတာကောင်းရင်ကောင်းသလို10နှစ်ကနေအနည်း20လောက်ထိခံနိုင်ရရှိတယ်လို့ဆိုပါတယ်။တမန်ဆောက်တဲ့သူနောက်တစ်ယောက်ဖြစ်တဲ့အသက်49နှစ်အရွယ်ဦးစိုးသိန်းကတော့တက်လာတဲ့သေးသေးတွေကြောင့်သူ့ရဲ့အလုပ်ရုံကိုဖျက်လိုက်တာ4နှစ်လောက်ရှိပြီလို့ပြောပါတယ်။ကျွန်တော်တို့ရုံဖျက်လိုက်တာတော့4နှစ်လောက်ရှိပါပြီ။ဘာဖြစ်လို့ဖျက်လိုက်လဲဆိုတော့ဟိုကျွန်တော်တို့တွေကလည်းချစ်ဆောင်ရိုက်လို့လည်းအဆင်မပြေတော့ဘူး။ပါဇင်းလုံးလေးရလဲကွာချားလာပြီဆိုတော့လေဟိုဘာတစ်ပဲဝယ်ဝယ်ရွှေရမယ်ဝယ်လို့ရတယ်တစ်ကဝယ်ရတာအဆင်မပြေဘူးအဲ့လကြောင့်လဲပါတယ်တစ်ကကိုလိုတိုင်းဝယ်လို့မရဘူးကျွန်တ
ွန်းသေးတွေကလည်းအခုဆိုရင်28သိန်း28သိန်းတော့မှဟိုပေတဝါစားပြီးတော့တိုင်းတာ28သိန်းဟာအရင်ကတော့သူကတစ်လကိုတန်ပန်3000အထိတိစောက်နိုင်ခဲ့တယ်လို့ဆိုပါတယ်အခုတော့ဝါသနာအရအဟောင်းတွေကိုပဲတစ်နှစ်မှတစ်စီးနှစ်စီးလောက်ပြင်ပေးဖြစ်တော့တယ်လို့ဆိုပါတယ်အလက်ချောင်းရက်ကွက်မှာတန်ပန်တိစောက်တဲ့လုပ်ငန်းကိုသားစဉ်မြေးဆက်လုပ်ခဲ့ကြတဲ့သူတွေများပါတယ်ဒါပေမဲ့အခြေအနေတွေကြောင့်လုပ်ရုံတွေတစားတစားနားလိုက်ရတာကိုစိတ်မကောင်းဖြစ်မိတယ်လို့တန်ပန်အလုပ်ရုံပန်ရှင်ဦးတောင်းတင်ကပြောပါတယ်ခင်ဗျာစိတ်တော့မကောင်းဘူးကွာဝါသနာရမလုပ်နိုင်တဲ့လူကနားလိုက်ရဟာနားနဲ့မနားချင်ဘူးဒီဒီလောကတန်းဆောင်ရှိပါတယ် RFA ဟိယအနောင်အစီအစဉ်ကိုကြည့်ရှုနေရတာပါရှင်သခိုင်းတိုင်းကလေးမျိုးနဲ့ချင်းတောင်တန်းတွေဘောကချင်းတိုင်းသားတွေဟာအတိတ်သမိုင်းမှာထင်ရှားခဲ့သူတွေကြေးရွာတီထောင်တဲ့မှတ်တမ်းတွေနဲ့တာရေးနာရေးဘာသာရေးအထိတ်မှတ်တွေကိုလွန်ခဲ့တဲ့နှစ်ပေါင်းများစွာကတည်းကကြောက်တုံးကြောက်ပြားတွေပေါ်မှာရေးထိုးပြီးတော့မှတ်တမ်းတင်လေးရှိပါတယ်။ဒီချင်းရွာကြောက်စာထွင်းလုပ်ငန်းအကြောင်းမထက်ထက်အင်ဒရာအောင်တင်ပြထားပါတယ်ရှင်။ချင်းလူမျိုးတွေဟာလွန်ခဲ့တဲ့နှစ်ပေါင်းများစွာကတည်းကအထိတ်မှတ်ကြောက်တိုင်းတွေသစ်ဆုံးသူတွေအတွက်မှတ်တမ်းကြောက်စာတွေကိုကြောက်တုံးကြောက်ပြားတွေပေါ်မှာခြွန်ထက်တဲ့ပစ္စည်းကရိယာတွေကိုကိုယ်တိုင်လက်နဲ့အသုံးပြုပြီးတော့နောက်လာနောက်သားတွေဖတ်ရှုနိုင်ဖို့ရေးထိုးမှတ်တမ်းတင်ခဲ့ကြပါတယ်။အခုနောက်ပိုင်းမှာတော့စက်ကရိယာ၃တိဆုံးသူတွေရဲ့ပုံတူပကြီးတွေကိုပါမှတ်တမ်းကြောက်စာမှာထည့်သွင်းပြီးတော့ချင်းရွာကိုအစစ်မြင့်လှူဆောင်လာကြပါတယ်။စကိုင်းတိုင်းကလေးမျိုးကဦးတလန်းမြန်ယုံမှာဟာဒီလုံကလောက်ကင်လာတာ၁၂နီးပါးရှိနေပါပြီ။နှမ်းဘတ်ကြောက်ပေါ်မှာထွင်းထူရတဲ့ဒီကြောက်စာလုပ်ငန်းမှာချင်းရွာကအဓိကကြပါတယ်လို့ဦးတလန်းညံယုံမကဆိုပါတယ်အခုကျွန်တော်ကျောက်စာထွန်းတဲ့လုပ်ငန်းကျတော့2014ကနေစလုပ်တာပါအဲ့ဒါကျတော့ granite အင်္ဂလိပ်လိုနဲ့ဆိုရင်တော့ granite လို့ခေါ်တယ်အခုကျွန်တော်တို့မြန်မာခေါ်ဝဲနဲ့ဆိုရင်တော့နှမ်းဖတ်ကျုပ်လို့ခေါ်တယ်အဲ့ဒီပေါ်မှာပါရီရေးလို့ရလဲဆိုတော့ချင်းရိုးရအဓိကပေါ့ချင်းရိုးရအမှတ်တရကျောက်တိုင်းအဲပြီးတော့ဖျားချောင်းရပြီကျောက်တိုင်းပြီးတော့နာရီအဲ့အောက်ကူမှာကတ်ထားတဲ့တောက်တိုင်းအဲ့ဒီမှာပဲသုံးတာများတယ်ဗျချင်းလူမျိုးအများစုဟာတေဆုံးသူတွေရဲ့တမိုင်းကိုရည်အချင်းကိုကြောက်တိုင်ပေါ်မှာရေးသားပြီးတော့နှစ်ပေါင်းများစွာကြာတဲ့အထိသာသမီညီမြစ်တွေဖတ်ရှုနိုင်ဖို့အောက်ကူမှာစိုက်ထူလေးရှိတာပါအရင်ကမှတ်တမ်းကြောက်စာတွေကိုကိုယ့်လက်ရည်နဲ့ကိုယ်တိုင်ရေးထိုးရတာကနေအခုတော့ကွန်ပျူတာနဲ့စနစ်တကျစာစီးပြီးတော့လှလှပပရေးထိုးလာနိုင်တယ်လို့ဦးတလန်းထမ်မော်ရာကရှင်းပြပါတယ်ကိုယ်လက်ရည်နဲ့အကြမ်းရေးရတာကနေကွန်ပျူတာစာစီနဲ့ရေးတာကိုယ်သွားပါတယ်အဲ့ဒီပုံကွန်ပျူတာနဲ့စာစီပြီးမှပေပါနဲ့ print out ပုံစံကြကြစီပြီးမှအဲ့ဒီစုပ်ပေါ်စုပ်သားစုပ်မင်းမျက်နှာပြင်ပေါ်မှာပေပါကိုကတ်ထားပါတယ်ကတ်ပြီးမှအရာပေါ်တာပြီးတော့ချစ်တာတွေလောက်ပြီးအဲ့ဒီပေပါကိုပြန်ခွာအဲ့ဒီခွာပြီးအရာပေါ်လာတဲ့အရာစကလုံးလေးတွေပေါ့နော်အဲ့ဒီတိုင်းကျွန်တော်တို့တုံးထားတဲ့မော်တာထွန်းဆက်လေးတွေနဲ့ပြန်ထွန်းရတာဖြစ်ပါတယ်။ဘိုးဘွားတွေရဲ့ရာဇဝင်အကြောင်းနဲ့တမိုင်းချောင်းတွေကိုနောက်လာနောက်သားမျိုးဆက်သစ်တွေသိရှိနိုင်ဖို့ရည်ရွယ်ပြီးတော့အခုလိုမှတ်တမ်းတင်ထားတာလို့ကြောက်စာထွန်းမှတ်တမ်းလာရောက်အနန္တူသိခါရောရစီရောဦးခန်တူတာကပြောပါတယ်။ဘိုးဘွားဒီတင်ဇုံမီလို့ပေါ့ဇုံမီလူမျိုးရကျွန်တော်တို့မိခင်ဒီဖခင်မိခင်ဒီဆုံးသွားတဲ့အခါမှာကျောက်တိုင်အမဲရန်လှုပ်လေရှိတယ်။အဲဒီကျောက်တိုင်လှုပ်ရခြင်းနဲ့အဓိကစီဆိုချက်ကတော့ကိုမိဘဒီရဲ့အမတရားပေါ့အမတရားနေနဲ့စိတ်ချနှတ်မှုရဲ့ဒီမှာကျွန်တော်တို့ကနေပောက်ပွားလာတဲ့သာသမီတွေရဲ့နောက်ဆုံးမှာသူတို့ပြန်ချီလို့ရအောင်။ကျွန်တော်အဖိုးရဒီလိုပါလားဆိုပြီးတော့သူဇာဇဝင်လေးတွေဒီမှာမွေးဖွားတယ်ဘာတွေလုပ်ခဲ့တယ်သာသမီပင်နှစ်ယောက်ရှိလဲမိပင်နှစ်ယောက်ရှိလဲဆိုရရည်မှတ်တမ်းရလေးပေါ့အဲ့ဒီလောက်တာဖြစ်ပါတယ်ကျောက်စာတွင်မှတ်တမ်းတင်တဲ့နေရာမှာအသုံးပြုတဲ့ကျောက်ပြားတွေကိုမန္တလေးနဲ့အိန္ဒိယနိုင်ငံမီဇိုရန်ပြည်နယ်ကနေပြီးတော့မှာယူရတာပါကျောက်စာတွင်ဈေးနှုန်းတွေကတော့ကျောက်မျိုးစားနဲ့စလုံးအရွယ်ပုံလူပကြီးအရွယ်စားတွေပေါ်မူတည်ပြီးတော့ကျက်4000ကနေ8000အထိရှိပါတယ်အာဏာသိမ်းပြီးတဲ့နောက်မှာနိုင်ငံရေးစီရင်ပြဿနာတွေနဲ့ကုန်ဈေးနှုန်းကြီးမြင့်မှုဒဏ်တွေကြောင့်ကျောက်စာတွင်မှတ်တမ်းအနှံသူတွေနေပါလာတယ်လို့ဒီလုပ်ငန်းလုပ်ကင်သူဦးတလန်းထမ်မော်ရာကပြောပါတယ်အခု
อ่าในงานยิ่งเช่นนี้บุษย์ย่าข้าจะมาเราเอลูไม่ย่ารับบุษย์ที่เราอ่าอลูซีเรตูออร่าตูรีเนตเตอร์ยี่อ่ามันย่ารับบุษย์อันที่เช่นนี้ตูรีเนตวันนั้นอ่าเดี๋ยวพี่เอามาเลยสิ่งที่บุบวายยาสวนเดทำไมยี่ยี่เรตูรู้ก็เสียละเลยเอ่อในงานยี่ที่ใครกูจ้องที่ไม่รู้จะน้อยยุ่งจีบอะไร อย่างนั้นเราที่เราเจ้าสาวทวีลงงานกูเช่นลุงยูริดามก็บูราบาดาพงศ์ของจีวีบ้าพงศ์ยิ่งจังนี่มาลุงมาจังกบิ้งมาจังนี่ด้วยลายอันนั้นลีชีเรลูลงงานลูกไก่ตุริกาเปียวบารีในงานนี้เช่นนี้เปลี่ยนเลยที่ยิ่งตัวเรียกค่ะนั่นล่ะน้องนารีด้วยเนี่ยเป้าหมายสวัสดีแทนนี่ไม่เจ้าสาวรีกูอันนั้นตัวเป้าหมายลาบูลงงานลูกไก่ตุริกาเนี่ยเล่นนี่จ้าบารีเช่นเชียวยาเจ้าสาวทวีลงงานจังกูทุลุงเกล้าบ้า อากุซาบีโร่เบงกลาเดชยาโรฮิงญาเร่เลชิจงเนียเร่เชนีริโกเต็มยาบาเม่ยามาบีกานีทวีบีโร่เบงกลาเดชนังเกงกาดูคาเตสแคนดูเดมาโคลงเนียเร่โรฮิงญาเร่ฮะซาวุนเนียเจเดลาร์เอเจนดูซิอัมูเร่เจียนเบสเวมูเร่เนบาจงเนียเร่จังยายกูทาร์เร่ AFP เอเดรินซังบาโกคนนิมยูทอนเต็มยาบาลิเมชินยามาสิตเตย์เจียนเฟมูเร่จังแต่ลู่ทวีบีเกจาร์เร่โรฮิงญาดูคาเตริฮะแต่ชินเต็มบุมยอลินเจเน่ Bangladesh ma kholong ge ja bi me kun yi thau pan mu re yot ja la ra jaw sa win ni yi khet khe la da lo du sa yai mu re au su phwe a chan phat mu re ko le yin sai ni ya bian ma le kula tamaga ga be de thau pan ngwe ne ma long law do lo mi ta su sa win ni yi a twet yong kan ni ya de a tat 28 ni a ywe khle ni yaw mi kin nura case ha khin pwin phit tu a phan khan tha ya ra jaw a khet khe bawng song ne yin sai ni ya ba le สัตว์ทิ้งจานราชมพัยสัตว์จานมาเดจจานนะบิดาสุลียามากลีเดียวกับทับดูอภิมาเซย์มาตุนทารุต้องย้อนสัตว์ไปเชิกาควายเรียบาร์เลยเอริควายเรียกาเดียวสาวกเวต้องมีจานาริโกยูทาร์เรจูรีทับปียาบาร์เลยซาบุตาบุตรเลดชาอินิมาลูลูเรียร์เจ้าเจ้าทั้งวันจานาต้องดูหน้ามาอูตุยเอ็คิมวันเชิดดูฮะสัตว์ลีมาเตียมาวันลูลูลูสูบีพังคันทายาร์ชาวลาชีบาบี โรฮิงญาทุกข์ใจริฮะกุญย์ทาวเปมูรียาระเนตัวลูงั้นมุ่งดังกูยินสายนี้ยาบีเมสักครั้งที่นั่นทว่าลูลูพูดจูซายนี่เลยพันสิขยันมาโกสู้ยินนี้ยาบาร์เลยฉันตีลาเวอฉันตีลาเวอกูสู้จะมาอย่างสิสิเงี้ยเลยอินิจเนตคุกุสารามีกลีริกาซาเจนลงโมจาร์เลยกลีริกงูนี่ได้เลยจะมามจีอาบูจุ๊ซี่อากาเลยพามาไม่ชิวพามาเลยเวมสิบีนายุจะมามาสิสิเงี้ยกูสิเงี้ยเนี่ย นี่นี่เนี่ยงูนี่อะไรบ้าไปเลชิมาโรฮิงญาตั้งแต่ที่โคโลนีทางจาร์เร่บังกลาเทศทุกขาเดสแคนุมาเล่นนักการดูเสียอีพวยมิวโซเชจินเลนี่เรนี่ยาพิลานีบีมุยเสวานเนลูมังโกกุยานี่ยาเดนี่ยาเล็บชินีบาร์เร่มุยเสวานเนสันนวยเรียนบริจาวที่นี่เทมารินโรฮิงญาทุกขาเดียวเช่าเสียแต่แข่งกันยาร์เร่ลูบังกลาเทศเจ็ดพวยกับเบียวบาร์เร่ที่เชนีรีบีทุกขาเดสแคนุมาเปลี่ยนไปสวยงูนี่เด็กกิสารุเล่ แต่เชียงโดมยันเดลาราจาวแต่ที่อันนั้นก็มีพิเศษมาเลเซียตามมาโมอินโดนีเซียกูยาวผู้เป็นเลบียงคีกูอัตตะส่วนตัวจ้าดูรีที่สาธิตที่สามยาลาราเล็บเชื่อไปเลยอันนี้ลูกเป็นเลบียงคีกูอัตตะส่วนเชื่อไปมาเลเซียกูตัวเกเรเทมาอัตตะงาเซงานี่อยู่เอโรฮิงญาทุกขาเดมูฮัมหมัดอิสลามเยตาเลปาวมาเลยอาร์ฟไว้บารายมอชารักุจิบารายทุนนี่แหละจนเอากูได้งานเลยได้จีนีบีไอ้น้องมุจาดีก็ต้องมีเลี้ยวชีเร ดีไซน์พูนัดเดียกูอันนี้ต้องมาดูลาบูลาเปย์ยาวยาเลยล่ะจ้าวจนเราดาวมาเลเซียกูเลือกเลยเด้อปะจนเราดาวมาเลเซียกูมีอาบุเชนแต่งงงดีเนี่ยปูแบนียาเด้อปะตุมาเลเซียกูมีอาเป้แล้วขี้มาตะกูมีอาเปียดดามนาตีมาลาเซมลาสูบีปูแบนียาเด้อปะก้าปานเอมาดูบาบูมาเลเซียในงานกูยาวยิ่งไอ้น้องเป็กกางตุยอาบุมีอลินเจเน่ทุกขาเดสแค่เนี่ยก็ทักควาเจเน่รู้เห็นจะมีอยู่ตั้งมีเงื่อนรีอยากเนี่ยชี้ชี้นี่บาร์เลย เป็นเลบิงกูพิบีมาเลเซียทำมาโมอินโดนีเซียกูตัวจริงที่เอากูดอลลาร์กูอยากกันเองท่องเสียจ้าเวซารีกูพิบาร์เลยที่ลูตัวจ้าเร่โรฮิงญาเร่มาเตะส่งตัวดูรีแล้วขี่มาพังแขนยาลูท่องจ้าตัวดูรีเลยชิบาร์เลย สแกนเนียโรฮิงญาทุกขาเดรีการ์โรอัตเนลลองจีทับบีเป็นเลบิงคีกูตัวนี้จะเสพชิบาร์เลย ยานุไลจงเงยยุทธกับเคมซาเรลจารโก โรฮิงญาลุงเอริการ์โรทุจริตการเงินและธรรมะและการยามเมษาเป็นเรื่องมาตีอินดีชิ้นชิ้นบางคนก็ยิ้มใส่เพื่อสแกนการทดลองจีจาร์เรชินีพินีร่าทุกขาเดสแกนนี้เรามาและในการดูเสียตมารีการโรฮิงญาลุงกูเปลี่ยนไปสวยบีดอลลาร์เท่าเนี้ยชีบีมาเปลี่ยนลูกเปลี่ยนสีเรลูกเปลี่ยนจาร์เลย
ဒီအခြေအနေတွေကြောင့်ပဲပိုကောင်းတဲ့နိုင်ငံကိုရောက်ရေးဟာရိုဟင်ဂျာဒုက္ခသည်တွေအတွက်အိမ်မက်ဖြစ်လာပါတယ်။ပြီးခဲ့တဲ့နိုဝင်ဘာလကစပြီးအင်ဒိုနီးရှားနိုင်ငံအာချီပြည်နယ်တွေကိုရိုဟင်ဂျာဒုက္ခသည်1500ကျော်ဆက်လီနဲ့ကန့်ကတ်ရောက်ရှိခဲ့ပါတယ်။ဒီလိုရောက်လာတဲ့ရိုဟင်ဂျာဒုက္ခသည်တွေကိုယာယီထောက်ပံ့ကူညီသွားမယ်လို့အင်ဒိုနီးရှားသမ္မတဂျိုကိုဝီဒိုဒိုကပြောထားပေမဲ့ဒေသခံတွေကလက်မခံတဲ့အတွက်လူခွန်ရေးအဖွဲ့တွေကစိုးရိမ်နေကြပါလေခင်ဗျာ RFA here and now အစီအစဉ်ကိုကြည့်ရှုနေရတာပါရှင်စစ်တပ်အာဏာသိမ်းပြီးတဲ့နောက်ပိုင်းထိုင်းနိုင်ငံကိုရောက်လာသူတွေထဲမှာနိုင်ငံတကာလက်ဝှေ့အားကစားလောကမှာအောင်မြင်မှုတွေရနေတဲ့ကယန်းလက်ဝှေ့မယ်ပရိုနီကာလည်းပါပါတယ်နိုင်ငံတကာပြိုင်ပွဲတွေမှာစုတွေစုခူးရယူနေတဲ့ပရိုနီကာရဲ့ဘဝအကြောင်းတစ်စီတစ်ဆောင်းကို RFA အဖွဲ့သူမခင်ခင်ဤတင်ပြထားပါတယ်ရှင်မြမယူရာလက်ဝေလောကရဲ့ပထမဆုံးအမျိုးသမီးရွှေကပတ်ချန်ပီယံတဦးဖြစ်တဲ့ကယန်းတိုင်းရင်းသူဗီရိုနီကာပါဒါကတော့ဘန်ကောက်မြို့ကအကစားရုံတစ်ခုမှာကျင်းပတဲ့ကယန်းနှစ်တစ်ကူးနှစ်ထိမ့်မှတ်ပွဲမှာလူငယ်တွေကသူတို့ဆန်ထားရတဲ့သူကိုတွေးလို့ပျော်ရွှင်နေကြမှတ်တမ်းတပ်ပုံလေးတွေအလူအရက်ရိုက်နေကြတာပါဗီရိုနီကာကိုရှမ်းပြည်နယ်တောင်ပိုင်းဖဲခုံမြို့နယ်မိုးပြဲကြီးရွာအုပ်စုအရှိကပုကြီးရွာမှာမွေးဖွားခဲ့ပြီးမောင်နှမ6ရောက်ထဲမှာသူက9ရောက်မြောက်ဖြစ်ပါတယ်။ဖဲခုံမှာကြောင်းတက်ရင်အသက်16နှစ်အရွယ်ကိုရန်ကျောင်းသူဘဝမှာမိဘတွေသဘောမတူတဲ့ခြားကလက်ဝေလောကတွေကိုဝင်ရောက်ဖို့နေပြည်တော်အားကစားလေ့ကျင့်ရေးစခန်းကိုသူရောက်သွားခဲ့ပါတယ်။အာစိတ်ဝင်စားတာတော့အဲ့ဒါလည်းမသိဘူး။ငယ်တော့တော့တင်မလားနိုင်ရထိုးလိုက်ငါပြောဒီငါပြောပြီးတွေ့လို့ရှိရင်ထိုးလိုက်အဲ့လိုမျိုးနဲ့တော်သူရောက်သွားတာပဲအဲ့လိုမျိုးဆိုတော့ဝတ္တရပြီးတော့ action ကကြည့်လို့ရှိရင်အရန်ယူတွတ်တာလေဖြစ်ချင်တယ်ဖြစ်ချင်တဲ့စိတ်ကအများအားအဲ့လိုပဲတွေးနေစဉ်းစားတာပေါ့နော်ဒါပေမဲ့ဒီကိုတကယ်တကယ်တော့ဒီကိုရောက်လာမယ်ဆိုတော့မစဉ်းစားဘူးသခါပါဒါပေမဲ့ဒါလည်းဖျားပေးတဲ့ပါရမီပေါ့နော်အဲ့လိုမျိုးကြောင့်လည်းပါတယ်ပါလို့ထင်တယ်ဘာဖြစ်ဆိုကျွန်တော်ကအဲ့ဒီစသွားတဲ့ချိန်တော့မှကျွန်တော်ဗမာစကားဆိုတာကောက်ကောင်းတော့မပြောတတ်ဘူးနားလည်းတိတ်မလဲဘူးသူများပြောမှဒီတိုင်းပဲအာပဲဆိုတော့အဲ့လိုမျိုးဆိုတော့ကျွန်တော်ဒါလည်းပါရမီပဲပေါ့နေပြည်တော်အကစားလေ့ကျင့်ရေးစခန်းမှာနှစ်နှစ်နီးပါးလေ့ကျင့်ခဲ့ပြီး2013ခုနှစ်မှာပြိုင်ပွဲတွေသူစတင်ဝင်ရောက်ရှင်ပြိုင်ခဲ့ပါတယ်အဲ့ဒီနောက်2015ခုနှစ်မှာစင်ကာပူအရှိတောင်အာရှအကစားပြိုင်ပွဲစီဂိမ်းမှာဝင်ရောက်ရှင်ပြိုင်ခဲ့ပြီးနိုင်ငံတကာအမျိုးသမီးလက်ဝှေ့ကြီးတစိတ်စုစုကူခဲ့ပါတယ်အဲ့ဒီနောက်မှာတော့ဂျပန်နဲ့ထိုင်းနိုင်ငံတွေကိုလည်းတွားရောက်ပြီးရှင်ပြိုင်ခဲ့တာပါဗီရိုနီကာဟာနောက်တိုင်းလက်ဝေးကစားရာကနေ2019ခုနှစ်မှာမြမယိုးရာလက်ဝေးကိုစတင်ပြီးပြောင်းလဲကစားခဲ့ပါဗျ။2019ခုနှစ်လွတ်လပ်ရေးနေ့မှာတောင်ငူမှာကျင်းပတဲ့လက်ဝေးစိန်ခေါ်ပွဲမှာထိုင်းလက်ဝေးမယ်ကိုအနိုင်ရပြီးရွှေကပတ်ချန်ပီယံဖြစ်လာခဲ့တာပါ။အဲ့ဒီနောက်ပိုင်းပြည်တွင်းပြည်ပပြိုင်ပွဲတွေဆက်လက်ဝင်ရောက်ရှင်ပြိုင်ခဲ့ပြီးစက်တိုက်ဆိုသလိုအောင်မြင်မှုတွေရခဲ့ပါဗျ။ကျွန်တော်ကိုပဲကျွန်တော်စိန်ခေါ်တယ်စိန်ခေါ်မှုတကူပဲဖြစ်ဆိုကျွန်တော်ဘယ်လောက်ထိလုံနိုင်လဲကျွန်တော်ဘယ်လောက်ထိအာဆွမ်းဆောင်ပြနိုင်လဲကျွန်တော်ရည်ရှိဘယ်လောက်ရှိလဲဆိုတာဒီအကစားပေါ့ပါဘောเนาะကျွန်တော်အာကိုယ့်ကိုပဲအများဖြစ်စိန်ခေါ်တာဒီလိုများတယ်ပြီးတော့လဲကျွန်တော်ဒီနိုင်ငံအတွက်ပေါ့เนาะကျွန်တော်ဘယ်လောက်ထိကိုယ်စားဆက်ပြုတ်နိုင်မလဲကျွန်တော်ဘယ်လောက်ထိရောက်သွားမလဲဆိုတဲ့ဟာတော့ကျွန်တော်အများအားအဲ့ဒါတော့စိန်ခေါ်မှုတကူပါပဲကျွန်တော်နိုင်ငံအတွက်လဲဘယ်လိုပြောမလဲတော်တော်များများကလူတွေကတိတ်မတိတော့ကျွန်တော်ဒီနေရာမှာသူများနိုင်ငံထက်ကျွန်တော်ကြိုးစားပြီးတော့ရောက်အောင်သွားမယ်ဆိုတော့အဲ့လိုမျိုးစိတ်နဲ့ဆိုရင်တော့ဒါလည်းကျွန်တော်ရဲ့စိတ်ခုံမှုတစ်ခုပါဗျာ2021ခုနှစ်မြန်မာနိုင်ငံမှာစစ်တပ်အာဏာသိမ်းလိုက်တဲ့နောက်နိုင်ငံရေးမတည်ငြိမ်မှုတွေကြောင့်သူ့ရဲ့အိမ်မက်ကိုဆက်လက်အကောင်အထည်ဖော်ဖို့မဖြစ်နိုင်တဲ့အခါထိုင်းနိုင်ငံကိုသူထွက်ခွာလာခဲ့ပါတယ်နိုင်ငံသားကိုဆက်ဆက်ရောက်ချင်းဘာသာစကားကြောင့်နဲ့မတူကွဲပြားတဲ့လူနေမှုပတ်ဝန်းကျင်ကြောင့်အနေငယ်ကြောင်ရွစိတ်နဲ့အခက်အခဲရှိခဲ့တယ်လို့ဆိုပါတယ်ကျွန်တော်ဒီထိုင်းကိုဆက်ဆက်ရောက်တော့အမှန်တိုင်းပြောရမှာဆိုရင်မြန်မာဆိုလို့ရှိရင်နည်းနည်းဟွာတင်မလားကိုသူများကိုနည်းနည်းအထင်သေးခံတာတွေရှိတယ်အဲ့လိုမျိုးတွေရှိခဲ့ဖို့ရဆိုတော့ဆက်ရောက်တော့နည်းနည်းရှဲတယ်ဆိုတာထက်အားငယ်တာပေါ့နော်အဲ့လိုမျိုးရှိတယ်ဒါပေမဲ့အခုချိန်မှာကျွန်တော်လုံနိုင်တယ်ကျွန်တော်ရှုံးခွဲလက်နေတယ်ဆိုတော့လေဒီမှာထိုင်းရောက်တော့မှနနေ့မှာကျွန်တော်ရှုံးပွဲတပွဲပဲရှိတယ်ဆိုတော့ကျွန်တော်တောက်လျှောက်ပဲအနိုင်ယူအဲ့လိုမျိုးဖြစ်တော့ပြီးတော့တိုက်ကမှလည်းနိုင်ငံတကာလာတဲ့ဒီကလပ်တစ်ခုပေါ့နော်ဆိုတော့သူတို့ကကျွန်တော်ကိုလေအများအားနေရအရန်ကိုဟိုဘယ်လိုပြောမလဲအကစားမပေါ့နော်အရန်ယူတဲ့မိမကြီးအဲ့လိုမျိုးပေါ့နော်အရန်မိုက်တဲ့အဲ့လိုမျိုးသူတို့ကိုအရန်ပို့ပြီးတော့အထင်ကြီးလာတာပေါ့နော်အခုချိန်မှာတော့ကိုပို့ပြီးတော့ဂုံယူလာကြတာပေါ့ပြီးတော့ဘယ်ကလဲဆိုမြန်မာကလည်းသူတို့ကပို့ပြီးတိလာကြတယ်ဆိုတော့အဲ့လိုမျိုးဆိုတော့
ကျွန်တော်ဒီအတွက်လည်းအရန်ကိုဂုဏ်ယူပါတယ်ကိုကိုလည်းဟုတ်အဝဲတွေစက်တိုက်စုခုနိုင်ခဲ့တဲ့ဗီရိုနီကာဟာ2022ခုနှစ်ဧပြီလ18ရက်ပထမထဏီမှာကျင်းပတဲ့လက်ဝဲပြိုင်ပွဲမှာပြိုင်ဘက်ထိုင်းလက်ဝဲမဲကိုစက္ကန့်30အတွင်းမှာအနိုင်ရခဲ့တဲ့နောက်ကမ္ဘာမွေထိုင်းအဖွဲ့ကြီးရဲ့အထူးကျွန်ဆုံးအတော်ဆုံးအားကစားသမားတဦးဖြစ်သတ်မှတ်ခံခဲ့ရပါတယ်။အခု2023ခုနှစ်အတွင်းမှာလည်းနိုင်ငံတကာကလက်ဝဲအားကစားမဲတွေနဲ့ရှင်ပြိုင်ပွဲအလုံးသူပဲအနိုင်ရခဲ့ပါတယ်။ဒီလိုအောင်မြင်မှုတွေရနေပြီဖြစ်ပေမဲ့ကိုကိုကိုအာမရစိတ်တွေရှိနေတော့ပဲလို့ဆိုပါတယ်ဒီထက်လုံနိုင်အောင်ပို့ပြီးစ조사ရမယ်ဆိုတဲ့စိတ်သက်ကိုအမြဲလက်ကင်ထားရတယ်လို့ဗီရိုနီကာကပြောပါတယ်လက်ရှိမှာဗီရိုနီကာဟာ2023ခုနှစ်ရဲ့နောက်ဆုံးပွဲစဉ်အနေနဲ့အယုဒ္ဓယာမြို့မှာဒီဇင်ဘာ24ရက်နေ့ကျင်းပမဲ့ထိုင်းဘရင်ဖလားလက်ဝဲပြိုင်ပွဲမှာထိုင်းလက်ဝဲမဲကိုရှင်ပြိုင်ဖို့ရှိနေပါတယ်တကယ်တော့မြမရိုးရာလက်ဝဲဟာအင်မတန်ဂုဏ်ယူစရာအားကစားတရက်ဖြစ်ပါတယ်။ဆရာကြပါညင်းလိုကဘာတိပုံကိုယ်တွေလည်းပေါ်ထွန်းခဲ့တာပါ။အခုဗီရိုနီကာလိုစ조사တဲ့သူတွေကိုမြင်ရတာကလည်းအတ္တဆရာဖြစ်ပါတယ်။ဒီနေ့တစ်ချိန်မြမပြည်ဒီမိုကရေစီပြန်လည်ထွန်းကားလာတဲ့အခါမှာဗီရိုနီကာလိုတိုင်းပြည်ကုံဆောင်မဲ့မြမရိုးရာလက်ဝဲသမားအများအပြားပေါ်ထွက်လာလိမ့်မယ်လို့လည်းမျှော်လင့်ရပါတယ်ရှင်။RFA here and now အစီအစဉ်ကိုကြည့်ရှုနေရတာပါရှင်။ဆက်အောင်နာရှင်ကိုစန့်ကျင်တော်လှန်ဖို့အတွက်ရှေ့တန်းစစ်မြေပြင်မှာ drone တပ်ဖွဲ့ဝင်အဖြစ်ပါဝင်တိုက်ခိုက်နေတဲ့မန္တလေး PDF drone တပ်ဖွဲ့ဝင်စေကျော်သက်အရွယ်အမျိုးသမီးငယ်တဦးရဲ့အကြောင်း AFP ရဲ့သတင်းဆောင်ပါကို RFA သတင်းထောက်မဆမ်းမော်အောင်တင်ပြထားပါရရှင်။စစ်ကောင်စီတပ်စခန်းတွေကိုတိုက်ခိုက်ရေး drone တွေသုံးပြီးမောင်းနှင်တိုက်ခိုက်နေတဲ့ drone တပ်ဖွဲ့ဝင်တွေထဲမှာအသက်18နှစ်အရွယ်မန္တလေးသူမမမိုလည်းပါဝင်ပါတယ်။လုံချုံရေးအရာအမိကိုလွှဲပြောင်းဖို့ပြထားပါတယ်။မမမိုဟာမန္တလေးပြည်သူ့ကာကွယ်ရေးတပ်မတော် PDF drone တပ်ဖွဲ့ဝင်တဦးဖြစ်ပြီးအခုတော့ရှမ်းပြည်နယ်အတွင်းကရှေတန်းစစ်မြေပြင်တနေရာမှာတာဝန်ထမ်းဆောင်နေတာပါ။စစ်တပ်အာဏာသိမ်းစဉ်ကသူဟာမြို့ပေါ်မှာငြင်းချက်စွာဆန္ဒပြခဲ့ပေမဲ့စစ်တပ်ကပြည်သူတွေအပေါ်အကြမ်းဖက်နှိမ်နင်းတာတွေမြင်ခဲ့ရတဲ့နောက်စစ်အာဏာရှင်ကိုလက်နက်ကင်တော်လှန်ဖို့သူစတင်စ조사ခဲ့တာပါ2023ခုနှစ်မေလလောက်မှာမှပြည်သူတော်လှန်ရေးတပ်ဖွဲ့တွေဝင်ရောက်ဖို့သူဆုံးဖြတ်ခဲ့ပါတယ်လူမတရားမှုရေလူခွင်ရေပိတ်တာတွေရောပြီးတော့ကိုယ့်လူတွေကိုပြည်သူတွေကိုမဆိုင်မဲလူမျိုးတက်ဖြတ်တာတွေရှိလာအဲ့လိုမျိုးတွေကိုအဓိကတော့မခံရင်စိတ်ပေါ့မခံရင်ကျေးဇူးတွေကိုရောက်လာ2023 5လပိုင်းလောက်ကရောက်တာအဲ့မှာတင်းတန်းနေပါတက်ပြီးတော့မလေးပြည်ရကအဓိကကျွန်တော်မန္တလေးသူလေမန္တလေးသူဆိုတော့မန္တလေးပြည်ရထဲရောက်တာတနန်းဆင်းပြီးတော့ဆာလုံချုံရင်းစိတ်ထဲမှာပဲရှိတာပါကျွန်တော်နောက်တော့ဒီ UAB ရခေါ်ရဲဆိုတော့ဝင်လိုက်တာ UAB ရငိုကလေးကစိတ်ဝင်စားတာပါနောက်တော့အမျိုးသမီးရခေါ်ရဲဆိုတော့စင်ပြေသွားတာပါကျွန်တော်တို့ရှမ်းပြည်နယ်အတွင်းကစစ်စင်ရေးတွေမှာမဟာမိတ်တပ်ဖွဲ့တွေနဲ့အတူသူတို့မန္တလေးပြည်ရတက်လဲပူပေါင်းတိုက်ခိုက်နေတာပါတက်ကတိပါကြီးထိရပါပြီဆိုရင်တော့ဘယ်လိုပြောမလဲနောက်ပိုင်းညထပ်ပြီးပို့ပြီးတော့လှုပ်ရှင်စိတ်တွေပေါ်လာပေါ့မရှင်ဆိုရင်ကိုအရန်ရင်ခုန်နေရလीအဲ့လိုမျိုးမရှင်နေပါကြီးထဲမှာထပ်ပြီးချပြီးတော့ထပ်ပြီးတိကျအောင်လှုပ်ရှင်တာပေါ့ပိုကောင်းအောင်ပဲလှုပ်ရှင်တာအစီအားလည်းပြောပါရဲ့နောက်ပိုင်းဆိုရင်လေချီရေအများကြီးထက်လာအောင်မှာဒါတွေမပြီးသေးဘူးပေါင်းဆုံးကတော့စ조사ပါပါတဖြည်းဖြည်းနဲ့နည်းမြေပို့ပြီးတိုးလာလေကျွန်တော်တို့ပို့ပြီး조사ရလေပဲလीပို့ပြီးလွယ်သွားမှာတော့မဟုတ်ဘူးမမမိုးတော့လို့ drone တပ်ဖွဲ့ဝင်အမျိုးသမီးတွေကိုဘယ်လိုစုဆောင်လဲဆိုတာကိုတော့မန္တလေး PD ရဲ့အဖွဲ့ရဲ့ drone တပ်ဖွဲ့တာဝန်ခံတဦးဖြစ်တဲ့ကိုစိုးသူရစောကပြောပြပါဗျာ။အရှိကြည်သူကာကွယ်ရေးတပ်မတော်မန္တလေးရဲ့ drone unit ထဲမှာအမျိုးသမီးစစ်မေတွေကိုဒါကျွန်တော်တို့ခေါ်ပြီးတော့မှinterview တွေလုပ်တယ်legend တင်ကြမှုတွေကျွန်တော်တို့လုပ်တယ်ဒီလိုမျိုးတွေလုပ်ပြီးတော့မှဒါအမျိုးသမီးတပ်ဖွဲ့ဝင်တွေကိုထည့်ထားခြင်းဖြစ်တယ်အဲ့တော့ဘယ်လိုရည်ရွယ်ချက်နဲ့ထည့်ထားတယ်လဲဘယ်လိုအခန်းကဏ္ဍမှာအသုံးပြုမလဲဆိုရင်တော့ဒီအမျိုးသမီးစစ်မေတွေကိုကျွန်တော်တို့တကယ်စစ်မြေပြင်မှာ drone တွေကိုချွန်းချွန်းကျင်ကျင်နဲ့မောင်းနှင်နိုင်ပြီးတော့မှရန်သူကိုထိုးနှက်တိုက်ခိုက်နိုင်ဖို့ရအတွက်ထိကျွန်တော်တို့ရည်ရွယ်ထားပါ drone တပ်ဖွဲ့ဝင်အမျိုးသမီးတပ်ဖွဲ့ဝင်တွေရဲ့အားနဲ့တော်လန်ရေးအောင်ပွဲကိုအတူတူကဖော်ဆောင်နိုင်မယ်လို့လဲကိုစိုးသူရစောကယုံကြည်ပါတယ်မျိုးသမီးတွေရဲ့အားကိုကျွန်တော်တို့ယုံကြည်တယ်ဒီတော့ဒီအမျိုးသမီးတွေရဲ့အားကိုအသုံးပြုပြီးတော့မှကျွန်တော်တို့ဒီလက်နက်ကင်ဒေါ်လာရေးမှာအသုံးချဖို့ကျွန်တော်တို့စဉ်းစားတဲ့အခါမှာdrone ကနံပါတ်1အနေနဲ့မှာပါဝင်လာပါမမမိုးတို့လိုတပ်ဖွဲ့ဝင်တွေဟာတောတောင်တွေထဲစစ်မြေပြင်ရှေ့တန်းမှာတိုက်ခိုက်နိုင်ဖို့အတွက်
ဆက်လက်နဲ့ပစ္စည်းတွေနဲ့နေ့စဉ်လေ့ကျင့်သင်ကြားရင်အိမ်ကိုလွမ်းနေရသူတွေပါ။အိမ်ရဲ့အဝေးမှာရောက်နေတဲ့မမိုးမိုးတယောက်ခက်ခဲကြက်နက်နဲ့လေ့ကျင့်ခန်းတွေကြားအိမ်ကိုလွမ်းနေပေမဲ့မိခင်ရဲ့အားပေးစကားကသူ့အတွက်ယုံကြည်ချက်တွေပိုတိုးစေခဲ့ပါတယ်။တခါလေကြရင်တော့အိမ်ကိုလွမ်းနိုင်ပါရဲ့ရှိရပါဒါပေမဲ့တင်းနှမ်းမှာကျတော့ပို့ပြီးတော့တတိရရတယ်တင်းနှမ်းမှာကျတော့အဲ့လိုမျိုးပေါ့အမျိုးမျိုးဒုက္ခမျိုးစုံရှိတာဆိုတော့အိမ်ကိုပို့လွမ်းတယ်ဒါပေမဲ့တခုရှိတာဖုန်းဆက်ဖြစ်တိုင်းအမေကပြောတာငါ3ဒေါ်လာရေးပြီးမှပြန်လာအမေတို့ကောင်အဆင်ပြေရဲ့အဲ့စကားတခုနဲ့အဆင်ပြေပါရှင်တော့မိဘအိမ်ကိုပြန်နိုင်ဖို့သူတို့ရဲ့သွေးချွေးတွေနဲ့ drone တပ်ဖွဲ့တွေမှာလေ့ကျင့်တိုက်ခိုက်ရင်သူတို့ယုံကြည်တဲ့စစ်အာဏာရှင်အမြင့်ဖြည့်ရေးနဲ့ဒီမိုကရေစီတိုင်းပြည်ပေါ်ဆောင်နိုင်ဖို့မမိုးမိုးတို့လိုလူငယ်တပ်ဖွဲ့ဝင်တွေစူးစမ်းနေကြဆဲဖြစ်ပါတယ်ရှင်။ RFA ဟိယအနောင်အစီအစဉ်ကိုကြည့်ရှုနေရတာပါရှင်။စစ်ကောင်စီတပ်နဲ့ဒေသကာကွယ်ရေးတပ်တွေကြားမကြခဏတိုက်ပွဲတွေဖြစ်လေရှိတဲ့သခိုင်းတိုင်းကလေးမြို့တာဟန်းရက်ကွက်မှာခြေထောက်မတန်တဲ့ဦးကျင့်ခန့်တရောင်နဲ့မိသားစုဟာစပိန်နဲ့ဆိုင်ကယ်ပြင်ဆိုင်ဖွင့်ထားတာ10နှစ်ကျော်ရှိနေပါပြီ။လက်ရှိအခြေအနေအကျက်တဲတွေကြားမှာခက်ခက်ခဲခဲရုန်းကန်နေကြရတဲ့ဦးကျင့်ခန့်တရောင်တို့မိသားစုအကြောင်းမထထအိန္ဒရာအောင်တင်ပြထားပါရယ်ရှင်။စကိုင်းတိုင်းကလေးမြို့တာဟန်ရက်ကွက်ကကာလန်ပြည်မှာစပိန်နဲ့မော်တော်ဆိုင်ကယ်ပြင်နေတဲ့သူကတော့အသက်44နှစ်အရွယ်ဦးကျင့်ခန့်တရောင်ဖြစ်ပါတယ်။သူဟာအသက်တနှစ်မပြည့်ခင်ကဖျားနာပြီးတော့ဆရာဝန်ဆေးထုတ်မှတဲ့အတွက်ကြောင့်ခြေထောက်မတန်တဲ့ဘဝရောက်ရှိသွားရတဲ့သူဖြစ်ပါတယ်။အတန်ပညာမှလည်းမူလတန်းအောင်ဆုံးတန်းတိုင်အောင်မသိနေရပါဘူး။ဒါပေမဲ့သူဝါဒနာပါတဲ့စပိန်ပြည်နဲ့ပညာကိုလေ့လာခဲ့ပါတယ်။လက်မှုပညာလည်းမပင်သေးအိုးငဲ့တယ်။အဲကေအိုးနာငဲ့တယ်။လက်မှုပညာကကျွန်တော်ဝါဒနာပါတာ။ဘသူကမှခိုင်းလို့မဟုတ်ဘူး။လက်မှုပညာတက်ချင်တယ်လို့မိဘတွေစီပြောတော့အမျိုးတွေစီပို့ပေးတယ်။အမှစပိန်ပြည်နာဆလုပ်ဖြစ်တာ။ကျွန်တော်ဝါဒနာပါတာဆိုတော့ပြင်တက်လာတယ်။ပြင်ထက်လာတော့တနေ့လောက်ကျော်မှလကရလာတယ်။ငငယ်ကစာမလိုက်နိုင်တော့သုံးတန်းလောက်ထိပဲကြောင်းတက်ခဲ့တယ်။သူစနီးဒေါ်ဒိတ်ရှံမောင်ကလည်းအလုံးမှဝိုင်းကူလောက်ကင်ပြနေပါတယ်။အခုချိန်မှာတော့ကုန်စည်နှုန်းကြီးလာလို့အများနည်းသူတို့မိသားစုလည်းစောင့်ဖို့နေချက်တဲလာတယ်လို့ပြောပါတယ်။ Ten pill sake the German tour ကျွန်တော်ပြောစားကောင်းပြောစားဂျာမန်ထွားကျွန်မကစပိန်ဖြစ်ဖြစ်ဆိုင်ငယ်ဖြစ်ဖြစ်ဖြုတ်ပေးတယ်အမျိုးသားကတော့ပြင်ဆင်ရှိတာပြင်းပြီးတော့သူကပြန်တက်တယ်ပေါ့နော်ကျွန်မပြန်တက်လို့ရတဲ့ဟာမျိုးဆိုရင်တော့ကျွန်မတက်ပေးတယ်နိုင်ငံကြီးမကောင်းတော့အရင်ကထပ်ပို့ပြီးတော့ခက်ခဲတယ်အခုကကုန်စည်တက်တာဒီမှာလုံးမဲ့ဟာလဲပါလာတယ်ခက်ခဲတယ်အရင်ခက်ကောင်းတော့ကဆိုရင်တော့အလုပ်လဲရှိငွေလဲပို့ရတယ်ပေါ့သူတို့မှာသားတစ်ယောက်နဲ့သမီးသုံးယောက်ရှိပါတယ်ဒါကြောင့်မိသားစု6ယောက်အတွက်စာဝတ်နေရေးကိုဒီဝင်ဝင်တစ်ခုတည်းနဲ့ယက်တည်နေရတာပါလွန်ခဲ့တဲ့10နှစ်ကစပိန်ပြင်ဆိုင်ကြီးစောက်ဖွင့်ခဲ့ပြီးနောက်ပိုင်းမှာတော့မော်တော်ဆိုင်ကယ်တွေတွင့်ကျဲလာတဲ့အတွက်ဆိုင်ကယ်ပါပြင်လာတာလို့ဦးချင်းခန့်တော်ကပြောပါတယ်အဆက်ပြင်လာမှဆိုပြင်ကဘောဆောင်မှာကဲတူနီနဲ့ထုံကူမဲပဲတာဟန်စပိန်တွေကိုအဓိကထားပြုပြင်ပေးတယ်2003ခုနှစ်စပြီးတာဟန်ဒီမှာပဲဆိုင်ဖွင့်ခဲ့တာအများကြီးတော့မရပါဘူးညမနက်စာလောက်စင်ပြုံပဲစားလောက်တောက်လောက်ယူပါပဲအခုကတရက်ကိုတတောင်းလောက်ပဲရတယ်အဲ့ဒီတာဟန်ရက်ကွက်မှာစစ်ကောင်စီတပ်တွေနဲ့ဒေသကာကွယ်ရေးတပ်တွေမကြာခဏပစ်ခတ်တိုက်ခိုက်တာတွေရှိတဲ့အတွက်ဦးချင်းခန့်တောင်းရဲ့စပိန်ပြင်ဆိုင်ကြီးလည်းခဏခဏပိတ်နေရပါတယ်ဒါကြောင့်ငြိမ်းချမ်းပြီးလွတ်လပ်တဲ့အခြေအနေရဖို့ဦးချင်းခန့်တောင်းတို့မိသားစုလည်းညှော်လင့်နေကြပါတယ်ရှင်ဒီတစ်ပတ်အတွက် RFA ဟိယအနောင်အစီအစဉ်ကိုတော့ဒီမှာပဲရန်နာပါရစေ။ဒီအစီအစဉ်ကိုအပတ်စဉ်တနင်္ဂနွေနေ့နေ့လယ်3နာရီခွဲကနေ4နာရီအထိ Thaicom ဆက်သွယ်ရေးဂျိုရုကနေတဆင့်ဖမ်းယူကြည့်ရှုနိုင်သလို RFA Bemis ရဲ့ YouTube နဲ့ Facebook စာမျက်နှာတွေမှာလည်းတစ်ချိန်တည်းတစ်ပြိုင်တည်းထုတ်လွှင့်နေပါဗျ။ RFA ကိုကြည့်ရှုနားဆင်တဲ့အတွက်ကျေးဇူးတင်ပါတယ်။မြန်မာပြည်သူပြည်သားတွေအားလုံးနှစ်သစ်မှာကိုယ်စိတ်နှစ်ဖြာကျန်းမာချမ်းသာပြီးမင်္ဂလာအပေါင်းနဲ့ပြည့်စုံကြပါစေရှင်။